ကျွန်တော်ဒီရက်ထဲဗီဒီယိုလိုက်ရိုက်ဖြစ်တဲ့အခန်းလေးတွေဈေးလေးလည်းတော်တော်တန်တယ်အခန်းလေးလည်းကောင်းတယ်ဗျဒီခန်းလေးဆိုလဲစမ်းကြောင်းနေရပါစမ်းကြောင်းမြင့်မိုလန်းနေရပါမြင့်မိုလန်းအောင်မှစမ်းကြောင်းလမ်းဘက်ထိပ်နဲ့ပူနီးပါမယ်ဒီခန်းအခန်းကျယ်ဝန်းကမျက်နှာဝ18ပေရှိတယ်အရှိနောက်က55ပေရှိတယ်ဗျဘေးမှာအထက်မြင့်တိုက်မရှိသေးတဲ့အတွက်လင်းရောင်နေတော့ကောင်းကောင်းလေးရပါတယ်ဗရဲမောက်ပတ်လင်းနဲ့တန်ပန်းတက်ထားတယ်လိုက်ကာတွေတက်ပေးထားတယ်ဒါမျက်နှာဝ18ပေအခန်းဆိုတော့အိတ်ခန်းဖွင့်ရင်တော်တော်ကြည်ရတယ်ဗျဒီမှာသူ2ယောက်အိတ်ကလေးမှုရချပြီးရင်ဗီဒီယိုတို့မှန်နေကုန်တို့အတွက်ကိုနေရာလေးတော်တော်လေးရောက်မယ်အိတ်ခန်းစုစုပေါင်း2ခန်းပါတာပါဒါပထမဦးဆုံးအိတ်ခန်းပါတိမ်လုံးကိုရီးယားပါကီခင်းထားတယ် decoration ကလည်းလုပ်ထားပြီးသားပါပဲအခန်းလေးအခန်းတက်ရက်ကလေးတော်တော်လုပ်ထားတဲ့အခန်းပါဒါဒုတိယအိတ်ခန်းပါဒုတိယအိတ်ခန်းဆိုလဲကျဲတယ်ဗျ2ယောက်အိတ်ကလေးကောင်းကောင်းချပြီးခုနလိုပဲအဝတ်ဗီဒီယိုတွေမှန်နေကုန်တွေထားတယ်နော်နေရာအများကြီးကျန်သေးတယ်ပြီးတော့55ပေတိုက်ဆိုတော့kitchen ကလည်းကျဲတယ် kitchen ထဲမှာကြွေပြားခင်းထားတယ်ကြွေပြားကိုတော့3ပေ4ပေလောက်ထိအမြင့်တော့ကတ်ထားတယ် kitchen ခုံနဲ့ဒီ kitchen cabinet လေးတွေလည်းပါမယ်နောက်ဖေးမှာ emergency လေကားရှိတယ်ဒါကတော့ပုံတိုင်းအိမ်နာလေးထည့်ပေးထားပါတယ်နော်ဘက်မှာရေချိုးခန်းလေးတက်တက်ရှိမယ်ရေချိုးခန်းထဲမှာလည်း pressure ပတ်နေပါတယ်အကုန်တက်ပေးပြီးသားပါဒီအခန်းကတိုက်သက်တန်းကတော့16နှစ်လောက်ရှိပြီဒါပေမဲ့တိုက်ကလေးအပြင်ကနေကြီးလိုက်ရင်ဟို10နှစ်အောက်ထင်ရတယ်ဗျတိုက်ရုပ်ထွက်တော်တော်လေးကောင်းတယ်ကျွန်တော်အပြင်ကနေတိုက်ရုပ်ထွက်လေးရိုက်လာဖို့မေ့ရွာလို့ဗျာတိုက်ရုပ်ထွက်လေးတော်တော်ကောင်းတယ်ကျွန်တော်ဟို10နှစ်9နှစ်တိုက်သားထင်တာပိုင်ရှင်မေးကြတော့မှ16နှစ်တဲ့ပိုင်ရှင်ကတော့ဘန်နဲ့လည်းချိတ်ပြီးရောက်နေเนาะတချို့ဘန်တွေကတက်တန်း20အောက်ထိဘန်ချိတ်ပေးတဲ့ဘန်တွေရှိတယ်အဲ့ဘန်တွေနဲ့ချိတ်မှဆိုရင်ဒီခန်းဘန်နဲ့ချိတ်ပြီးဝယ်လို့ရတယ်စာရွက်စာတမ်းအစုံရှိတယ် BCC ရှိတယ်မြေရှင်ရှိတယ်အလွှာလေးလည်းနေတယ်ရောင်းမှာဒုတိယတက်ပါရောင်းမဲ့ဈေးက3200ပဲခေါ်ရတယ်တခြားအခန်းတွေပေါက်ဈေးထက်300 300လောက်ဟနေရပြခေါ်ရလေမြန်ရောင်းနေလို့ဈေးလေးရှော့ခေါ်ပေးတာပါစိတ်ဝင်စားတဲ့လူတွေရှိရင်ကျွန်တော်ဖုန်းကိုဆက်သွယ်ပြီးတော့လိုက်ကြည့်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်